Britain စနစ်သစ်တင်ချာ Chapter 8 Istanbul 2ကြည့်အောင်နော်ဒီတမိုင်းဆုံးဖြတ်ပါဝဲတာဖြစ်လား The following pairs of triangle အောက်ပါတွေ့ကန်အတွဲများအောက်ပါတွေ့ကန်အတွဲများဟာ are similar တရံတူကြသလား or not မတူကြဘူးလားဆိုတာစစ်ဆေးပါဆုံးဖြတ်ပါနော် if ပြရင် they are similar သူတို့တရံတူကြလည်းရင် state why ဘာကြောင့်လဲပေါ်ပြပါနော်အော်မတွေ့ကြံအတွဲတွေပြထားတယ်အဲ့ဒီအတွဲတွေကတရံတူလားမတူလားစစ်ဆေးပါတကယ်လို့တူတယ်ဆိုလို့ရှိရင်ဘာကြောင့်လဲပေါ်ပြပါအဲ့တော့ A B C D เนาะ၄ပုတ်ရှိတယ်အဲ့တော့ A မှာတွေ့ကြံအတွဲဒီမှာဒါဆိုဒါဆို A O B D O C เนาะဒါမှမဟုတ် C O D ပေါ့အဲ့လိုခေါ်လို့ရတယ်เนาะအဲ့တော့တရံတူလားမတူလားဆိုတော့ဆရာတို့စစ်မယ်အဲ့တော့စစ်မယ်ဆိုတော့အဲ့ဒီတွေ့ကြံတကူတရံတူမတူသိဖို့အတွက်ဒီမှာပြထားတဲ့အချက်လေးတွေသုံးမယ်အောက်ကဒီ AOB triangle မှာ AO နာတံခိုးပေးထားတယ် BO နာပေးထားတယ်အပေါ်က COD မှာဒီ OD ပေးထားတယ် CO ပေးထားတယ်ဒါဆိုရင်ဒီအနာတွေကိုတစ်ခုနဲ့တစ်ခုအချိုးချကြည့်လိုက်အချိုးချကြည့်လိုက်လို့တူရင်တရံတူတယ်သူကအနာပေးထားလို့နော်အဲ့ဒါဆိုလို့ဘယ်လိုတွေ့ကြတာလဲဆိုတာကြည့်အောင်နော်အဲ့ A က similar တဲ့တရံတူကြတယ်တဲ့နော် similar တရံတူကြတယ် becauseangle AOB ညီများချင်း angle DOC angle AOB နဲ့ angle DOC နဲ့တူလို့တဲ့နော်အဲ့တော့ AOB ဆိုရင်ဒါတောင်းက O နေရာမှာနော်အဲ့တော့ DOC ဆိုရင်လည်းတောင်းက O နေရာမှာနော်ဒါဆိုရင်အဲ့ဒါကိုကြည့်အောင် AOB နဲ့ DOC နဲ့ဘာလို့တူလို့လို့ပြောတာလဲမကြည့် AOB AOB ဆိုတာဒီတော့နော် DOC ဆိုတာဒီတော့အဲ့တောင်းတော့ကပုံကပု္ပ္ပာတူတယ်လို့မပေးထားမင်းနဲ့တို့ကဘာကြောင့်တူတယ်လို့ပြောတာလဲဆိုတော့ဒီနှစ်တောင်းကထိတ်ဆိုင်တောင်းထိတ်ဆိုင်တောင်းဆိုဒီမှာဒီကြက်ရှိကမြင်းနှစ်ကြောင်းဖြတ်သွားတဲ့ထိတ်ဆိုင်တောင်းဖြစ်တဲ့အတွက်ထိတ်ဆိုင်တောင်းမှန်လို့ရှိရင်ဒါတောင်းနေရတူတာတွေကြီးပဲဒါကြောင့် angle AOB equal angle DOC တစ်ချက်ရပြီနော်ပြကန်တစ်ခုတောင်းတစ်ခုတွေတူတယ်နော်ပြီးတော့အနားနှစ်နားရဲ့ချိုးတွေကိုကြည့်အောင်ဆိုတော့နောက် AO by DO AO ကို DO နဲ့စားတာ32 by 60 2 by 1နော် OB by OC ရာ10 by 20 2 by 1ဒါဆိုရင်အဲ့တော့ဒီအနာအနှစ်ခုအချိုးလဲတူတယ်2 by 1 2 by 1 AO by DO equal OB by OC เนาะဒါတို့ကြည့်အောင် AO 32 DO 16 32 ကို16ရစာ2 by 1เนาะ OB 20 OC 10 20ကို10နဲ့စာ2 by 1နော်2 by 1ဆိုရတယ်ဒီအနာနှစ်ခုအချိုးလဲတူတယ်ရမနော်ဒါဆိုရင်ကျတော့တရံတူသွားပြီနော်ဘာပုံစံနဲ့တူလားဆိုတော့ SAS နဲ့တူတာဒီမှာ S ဆိုတာအနာနှစ်နာ A ဆိုတာတော့နှစ်နာကြားတော့ပုံစံနဲ့တူသွားတာ Okay ဒါဆိုရင်ဒီကိုကြည့်တို့ကြောင့် angle AOB similar triangle DOC SAS နဲ့တူတယ်တရံတူတယ်ဟုတ်ပြီနောက် B B ရ similar တဲ့B လဲတရံတူတယ်တဲ့ because ဘယ်ကြောင့်ဆိုတော့တဲ့နော် B လဲတရံတူတယ်ဘယ်ကြောင့်ဆိုတော့တဲ့အဲ့တော့ဒါ B က B ပုံကဆရာတို့ဘာတွေဒီလို B ပုံကိုပြီးထားတာကိုကြည့်အောင်သူကြတော့ဒီလိုမျိုးဒီ A မှာပြီးထားတဲ့ပုံနဲ့မတူဘူးနော်ဒီမှာကျတော့ထိဆိုင်တောင်းပါတယ်ဒီမှာထိဆိုင်တောင်းမပါဘူးဒါကြောင့် down တွေကိုတူတာကိုကြည့်လို့မရဘူး down တောင်းမှာတူတဲ့အချက်လည်းမတွေ့ရဘူးဒါကြောင့်ဆရာတို့ကသူကအနာသုံးနာပြီးထားတယ်ဒီတွေ့ကံ DEF ဆိုတဲ့တွေ့ကံမှာလည်းအနာသုံးနာပေးထားတယ်။အနာသုံးနာရဲ့တန်ဖိုးတွေပေးထားတယ်။နောက် ABC ဆိုတဲ့တွေ့ကံမှာလည်းအနာသုံးနာရဲ့တန်ဖိုးတွေပေးထားတဲ့အတွက်အဲ့ဒီအနာသုံးနာရဲ့ဆရာတို့သက်ဆိုင်ရာ corresponding site တွေကိုအချိုးချလို့တူရင်ဒီတွေ့ကံနှစ်ခုက SSAB ရင်းရတရံတူမယ်နော်။ဒီအဲ့ဒါကိုကြည့်အောင်။ဆရာတို့ဒီမှာ DE by AB 7 by 14 1 by 2ပြန်ကြည့်မယ်။DE by AB DE by AB 7 by 40 1 by 2เนาะနောက်တစ်ခု EF by BC 8 by 16 1 by 2အဲ့တော့ကြည့်အောင် EF by BC EF by BC 8 by 16 1 by 2เนาะနောက်တစ်ချိုးပဲကြံတော့နောက်တစ်ချိုးတူရင်တူပြီပဲနောက်တစ်ခါ DF by AC 6 by 12 1 by 2အဲ့တော့ကြည့်မယ်DF by AC 7 by 12 1 by 2ဒါကြောင့်အနာချိုး3ချိုးတစ်လုံး2
to the other, and my D by EC, where E by BC, where D by FC, Dajo, Trang at DEF, Trang at ABC, there, that I do the two job of Paya letter, SSS, Tura and Yatra do that. Hobby, no? Now, C. No? C Yaro, Tua, Tramatu, Ro, who else in Najidima, who the good to the man? No? Janet and Naru, Baluwe, Chuchaja Madu. မတူတဲ့အတွက်ဒီကောင်းတရမတူเนาะဟိုဘာလို့9 9နဲ့စာเนาะ9 9နဲ့စာဒီ2 2 4 4 5 2 7 2 နဲ့ 7 နဲ့စာ9ကိုစစ်စစ်နဲ့ဘယ်လိုပဲစာရေးစာရေးဘယ်ဘက်ကလဲစာလဲစာအချို့မတူဘူးဒါကြောင့်တရမတူတရမတူတဲ့အတွက်သူအရှင်းပြပြရမလို့2မှရှင်းခိုင်းတာမတူရင်ရှင်းရမလို့ဒါကြောင့် not similar အငယ်စီရဲ့အငယ်အီရဲ့အငယ်အီရဲ့အတွက်ပြတာလေနော်။အဲဆိုတော့အငယ်စီ80မိုင်းနဲ့45+MPa=57နော်။အငယ်စီ။အငယ်စီကိုကြည့်အောင်။အငယ်စီ။အဲ့တော့ဒီ၃ခုပေါင်းရင်186ကိုကြည့်လိုက်။အဲ့တော့ဒီနှစ်ခုပေါင်း86နဲ့50ကနေပေါင်းပြီး186နဲ့နှုတ်အငယ်စီရမယ်။နော်။ဒါဆိုကြလို့ကြည့်အောင်။ဒီမှာ 57နဲ့50ကနေပေါင်းပြီးတော့187နှုတ်တယ်အငယ်စီရ57ရတယ်နော်။နောက်အငယ်အီကိုဆက်ကြည့်မယ်။ဒီကောင်57နဲ့တာနော်။အငယ်အီ။အငယ်အီကတော့ဒီနှစ်ခုကိုပေါင်းပြီး187နဲ့နှုတ်။နောက် 58နော်အငယ်အီက58နော်90 58ဒါဆိုရင်ကြည့်အောင်ဒီမှာ50ခွန်တထောင်ပါတယ်ဒီမှာ50ခွန်တထောင်ပါတယ်ဒါဆိုအငယ်စီကွယ်အငယ်အီတစ်ချက်ရတယ်နောက် 87တထောင်ပါတယ်ဒီမှာ87တထောင်ပါတယ်ဒါဆိုအငယ်ဘီကွယ်အငယ်အီနှစ်ခုရတယ်ဒီမှာ50ငါးတထောင်ပါတယ်50ငါးတထောင်ပါတယ်အငယ်အီကွယ်အငယ်ဒီဒါဆိုသုံးတော့သလိုတူသွားပြီနော်ဟုတ်ကဲ့ဒါကြောင့်တွေ့ကန်တကူအတန်တူတယ်တရန်တူတယ်ရပါနော်